Hello အားလုံးပဲမင်္ဂလာပါရှင်အခုကတော့ဒီမှာ10နိုင်တော့ထုံနေပြီပေါ့နော်ဩစတြေးလျနိုင်ငံမှာအိယာဝင်ခံနေပါပြီဒါပေမဲ့အိယာမဝင်ခါလေးမှာကျမတခုရှင်းလို့သွားပေးချင်တာပေါ့နော်ကျမတို့မိမအတွက်တွေပါအဲ့ဒါဘာလဲဆိုတော့ကျမတတိထားမိရတခုရှိရပေါ့နော်ဘာလဲဆိုတော့ကျမတို့မိမတွေကယောက်ျားလေးတယောက်ချစ်မိပြီဆိုလို့ရှိရင်ညာတော့အဖြစ်ကျမတို့တွေကအကုန်လုံးပုံအောလိုက်တယ်သူနဲ့အနာကဟိုးဆိုးဆုံထိတွေးလိုက်တယ်ကွာဒီလားပြီးလို့ရှိရင်ကိုယ့်ရဲ့လွတ်လပ်မှုကိုယ့်ရဲ့ပျော်ရွှင်မှုကိုယ့်ရဲ့အချိန်သူတို့စီမှာပဲကိုကပုံအပ်ထားတယ်ဒါပေမဲ့တယောက်နဲ့တယောက်အစီမပြေတော့တဲ့အချိန်ရန်ဖြစ်စကားများတဲ့အချိန်ကွဲသွားတဲ့အချိန်ပြတ်သွားတဲ့အချိန်ကျလို့ရှိရင်ကျမတို့ရဲ့အရင်ခံစားဘာလို့လဲဆိုတော့ကျမတို့ကသူတို့စီမှာပဲအကုန်လုံးပုံအပ်ထားတော့လေဒီနေ့လဲကျမတငယ်ချင်းတယောက်ပေါ့နော်ကျမစီဖုန်းဆက်ပြီးတော့သူ့ရီစာနဲ့စင်မပြေဘူးရန်ဖြစ်တယ်ပေါ့လေသူတို့ကအတူနေတော့သူ့ရီစာအထုပ်ပိုးတွေထုတ်ပြီးတော့အိမ်ကိုဆင်းသွားတဲ့အထိဖြစ်တာဟုတ်ဆိုတော့သူခမငိုရှာပြီးတော့ကျမရင်လာဖွင့်ရှာပါတယ်အဲကျမကဘာပြောလဲဆိုတော့ကျမကတော့ဆရာမတော့မဟုတ်ဘူးပေါ့နော်ကျမကိုယ်တိုင်လည်းရီစာထားပြီးတော့ကျမတိတလောက်တော့ကျမသူ့တော့အချင်ဉာဏ်ပေးလိုက်ပါတယ်အဲ့ဒါဘာလဲဆိုတော့ယောက်ျားလေးတွေကကျမတို့လိုမိန်းမမဟုတ်ဘူးသူတို့ကမလို့ဆိုရင်တကယ်မလို့ပဲသူတို့ကိုချင်ရင်ယောက်ျားလေးလောက်အုံနောက်ရှိတာယောက်ျားလေးလောက်သိတာယောက်ျားလေးပဲရှိတယ်သူတို့တကယ်ချင်သူတို့ဘယ်လိုချစ်ရမှန်းသူတို့သိတယ်ဘယ်လိုခယူဆိုင်ရမှန်းလည်းသူတို့သိတယ်ဘယ်လိုချောလိုက်လို့ရှိရင်ကျမတို့ကဘယ်လိုကျဉ်းနှံမှုရမယ်ဆိုတော့သူတို့ကောင်းကောင်းသိတယ်အဲ့ဒါတွေသူတို့မလုပ်ပေးနိုင်လို့ခယူမဆိုင်ဘူးဆိုလို့ရှိရင်တစ်ခုမှယွင်းနေလို့ကိုယ်မချစ်လို့ပဲပေါ့နော်အဲ့ဒါသူတို့ရဲ့ action အဖြစ်ပဲအဲ့ဒါတွေကကျမတို့မိမတွေကအဲ့ဒါကြည့်ပြီးတော့သူငါ့ကိုချစ်လားသူငါ့ကိုချစ်သေးလားမချစ်ဘူးလားမတွေ့ဝေစေချင်တော့ကွာသိလားအဲ့ယောက်ျားလေးရဲ့ action ကြည့်ပြီးတော့အဲ့ဒါအဖြစ်လို့ပြောလို့ရတယ်ယောက်ျားလေးတွေကနားလေလို့အရန်လွယ်ကူတယ်ရိုးရှင်းတယ်သူတို့ကကျမတို့မိမလို့မဟုတ်ဘူးကျမတို့မိမတွေကြာတခါတလေ yes ပြောရင်တော့မှစိတ်ထဲမှာ no ဖြစ်ချင်ကောင်းဖြစ်လိမ့်မယ် no ပြောရင်လည်း yes ဖြစ်စေချင်တဲ့အချိန်ပဲရှိတယ်သူတို့ကအဲ့လိုမဟုတ်ဆိုတော့ကျမတငယ်ချင်းခုနကသူရင်ဖွင့်တဲ့အချိန်မှာကျမကတော့သူ့မေးတယ်နေစားနေအိပ်ပေါ်ကနေမထွက်လာသူ့ဘာသူထွက်သွားတာလားပေါ့နော်သူစိတ်နဲ့သူစိတ်နဲ့သူပဲထွက်သွားတယ်ဆိုတော့ is ဒါအဖြေပဲလေနော်အမှန်တရားတော့ခါသိပေမဲ့ဒါကျမတို့မိမတွေကလက်ခံရပါလေသူတကယ်ချင်းသူအိတ်ထဲထွက်သွားမှာလားပေါ့ပြီးလို့ရှိရင်လည်းဖုန်းပိတ်ထားမှာလားပေါ့သူဘလောက်ပဲဆက်ဖုန်းမကင်နေမှာလားပေါ့အလုံးစုံရင်ဖြစ်လို့စိတ်မကောင်းဖြစ်တော့မှတကယ်ချင်းစကားပြောရမယ်နော်ဆိုတော့အဲ့ဒါပဲပြောချင်ပါတယ်အဓိကကျမတို့မိန်းမတွေဘသူ့ပဲချစ်ကိုအရင်ဦးဆုံးဦးစားပေးစေချင်တယ်ကိုယ့်ရဲ့အကြည့်ရှင်ကိုယ့်ရဲ့တန်ဖိုးအရင်ဦးဆုံးမြင့်တင်စေချင်တယ်ဒါမှသာလေကျမတို့ရဲ့တန်ဖိုးကျမတို့ရည်ချင်းကိုမြင်နိုင်တဲ့လူနဲ့ကျမတို့ဆုံတွေ့မှာဖြစ်ပါတယ်နော်ဆိုအားလုံး good night ပါ thank you